Tadumalia family again assistant masolution or international mora tatatin beauty go pickolo tower. Nimali tatatin had to do Tadugani Pio to my modeling career life at Jango, a Kubeta and if it's gone only to some of Pipari. Nimali tatin Minglawashi, Minglawama. Okay, wow. Only have a breather in it, but a ma uzo, do some buje, no, Nimali. Okay, wow. I read a marota, Nimali, Asia next stop mora bono, Piamone at Tarini, Tiare, I met a cumyama bio, Piao de Chini Mabe, in Vuli Pilera bono. Facebook မှာတော့ညီမလေးကိုဒါတက်ပုံလေးနဲ့ညီမလေးအကောင့်လေးနဲ့အမတို့ယင်းနေနေပြီသားပေါ့လေနော်ပြီးတော့2019ခုနှစ်မှာဆိုလို့ရှိရင်လည်းပြပနိုင်ငံအထီကိုထိုးပေါက်ပြီးတော့အောင်မြင်ခဲ့တဲ့အနုပညာရှင်တွေမှာညီမလေးလည်းတူအပါဝင်ဖြစ်တယ်နော်ညီမလေးโอเคပါအဲ့တော့နိုင်ငံတကာအထိဒါထိုးပေါက်ဖို့အတွက်ကိုမော်ဒယ်လင်းပေါ့နော်မော်ဒယ်လင်းကိုညီမလေးတသက်တင်ကဖေးရွယ်တွေကဝါသနာပါခဲ့တာလေဒီမော်ဒယ
ye mo hong ngi ya lo cho nya yi ji bi yo min na mi phit chin na bi yo ne ta 5 dan 6 dan ja su ro phit chin na e ma bi yo ne ne ta ne ne 10 dan law yaw la model phit chin na le me phit chin na lo alu myo aim mat le aim mat na mat la ja le okay eh elo ne PIO fashion show ye nyama ji phit de ji phit ji phit yin ne tu lo bi yo ko wa le yan skin ni phit de the ma ba ro ngale more phit chin ne sa more bo wa aima win twa win twa de okay ba a lo ko aku modeling go bo no da wadana pa wi so bi yo ti la de a chain ma aku lo myo nangan daka a thi bo no tha nangan ma twa bi yo bo no a chi sai pho atwa ko nyama le blue ri chu sa ka ya le a so yi okay modeling sa sa chin nong ga ro allo လုံးမယ်လို့တော့စိတ်ကူးရှိခဲ့ရမှာမဟုတ်ဘောเนาะဟိုဆဆကျင်တော့ကတော့ညီမဒီတိုင်းပဲဟိုចောင်းသွားတက်ရင်ねမှာဟိုဘက်ကနေပြီးညီမကိုကန်လှမ်းလို့ဘောเนาะဟုတ်ကဲ့ကန်လှမ်းလို့ကနေပြီးညီမအဲ့လိုလှုပ်ဖြစ်သွားတာပါဟုတ်ဟိုဘက်ကနေပြီးညီမလေးကိုစားပြီးတော့ဆက်သွေးရပေါ့လေเนาะဟိုဘက်ကဆက်သွေးရဆက်သွေးရပေါ့အဲ့တော့ဒါအတိုင်းမှာဒါចောင်းသွားတက်ရင်ねညီမလေးဒီလိုမျိုးဒါ moral locker တွေကိုရောက်ရှိလာတယ်ဟုတ်ကဲ့make up တင်နေတော့တက်တာပေါ့နော်။အော် make up တင်နေတော့တက်တာ။ဒါပေါ့လေကိုကလှကျင်တာပေါ့ဟုတ်တယ်မလား။လှကျင်တာလှကျင်နေတော့အင်းနဲ့မှဟိုမှာကိုယ့်ရဲ့ look ကိုတွေ့ရခါမှာသူတို့ကအရန်ကြိုက်ကြပြီးတော့ဆဆချင်းကနေလှုပ်ကြည့်ရင်လည်းတဖြည်းဖြည်းနဲ့လူတွေတိလာ။တိလာပေါ့နော်။ Okay ဒါဆိုရင် Asian Next Top Model ကိုဒါဝင်ရောက်ရှင်ပြန်ပြတဲ့အကြောင်းဒါရောဘယ်လိုပြန်ပြသွားရလဲညီမလေး။အဲ့ဒါကလည်းချိတ်ဆက်တယ်။ညီမဘန်ကောက်ရောက်သွားတဲ့ချိန်မှာညီမအဲ့ဟိုလှုပ်တွေစလှုပ်တယ်ပေါ့နော်။အဲ့တော့ part time နဲ့စလုပ်တာပေါ့နော် part time စလုပ်ရင်းနဲ့မှညီမကိုအဲ့ London ကညီမ Mother Agency Jam ကညီမကိုတွေ့ရဲတွေ့ပြီးတော့အဲစာချုပ်ချုပ်ပြောချင်မှာညီမအဲ့ဒါကြီးမကြဘူးမကြဘူးဆိုတာ Mother Agency ရော Agency နဲ့လှုပ်လှော်ရတာတို့ညီမမကြဘူးဒီမှာ Agency နဲ့လှုပ်တာတော့တကယ်လို့သူတို့သူပြောသလိုထဲထဲဝင်ဝင်ညီမနားမလဲညီမဒါ scam လားမသိဘူးဟောရောင်းစားမှလားမသိဘူးဟုတ်တယ်လေရုပ်ရှင်ထဲမှာလည်းပါတာပေါ့နော်ဟုတ်တယ်အဲ့လိုမျိုးသူကသွားတွေ့မိရသွားတွေ့မိပြီးတော့ตุ๊เนี่ยสึกาเปียๆโอเคโอเคอันนี้ไอ้มักก็บาเลยกูอ่ะตู่ไม่ยอมไม่ยอมนะคะตัวนี่ไอ้มักก็บาเลยงาอะคือล้อๆเซกูเมียนมาနိုင်ငံเจ้าไม่กลางเนี่ยมาชิเมียนมาနိုင်ငံเมียนมาไม่มุ้ยล่ะนาวซงซินซาเอเชียนิกซ์มอเดลอจีซงมอเดลคอมเพทิชั่นซะงาไอ้ปวยมาวินเปลี่ยนจินเนงาไอ้ปวยมาง่าวินนิง่าโอ้เตียมาวินเอาลุบไปไหนเลยชัวร์ชิงงานี้เนี่ยซาจุจุ่มเวอูบาบ่แต่แม้ตัวงาตู่ชิมาแล้วตู้เนี่ยโปรไฟล์เช็คไล่ได้เฉยๆมาตู้ชื่อมา Asia's Next Top Model อ่ะหลูดิอันตรายป่ะโอเคสอตู้โหเปียวๆตู้อ่ะโอเคป่ะเนาะだแม้งา try จีไปだแม้ตูรู้try จีไปซะนี่เนี่ยโปรไฟล์โปะไปไล่มั้ยだแม้ตูรู้ใจไม่ใจตูรู้ยวยออดิชั่นมานี่ป่าจิมาเลยป่ามั้ยกูอ่ะตู้ try ไปป่ะเดี๋ยวเอาไปအဲ့ဒီပြောပါတော့တာပါဟုတ်ပါတော့တာပေါ့โอเคဒါဆိုရင်ပြိုင်ပွဲမှာဝင်ရောက်ရှင်ပြရမယ်ပေါ့လေ audition နဲ့အဆင့်ဆင့်နဲ့ပေါ့နော်အဲ့တော့ Asia Next Top Model ဆိုတာလည်းတကယ်ကိုနာမည်ကြီးပေါ့နော်အမတို့ဒီမြန်မာနိုင်ငံနေပြီးဝင်ရောက်ရှင်ပြိုင်မှုအတွက်နီးရဲ့ဒါ Asia Next Top Model ပြိုင်ပွဲကြီးပေါ့နော်အဲ့တော့ညီမလေးတသက်သင်အတွက်ကို model ဒီပြိုင်ခဲ့တဲ့ကာလတစ်လျှောက်လုံးမှာအတွေ့အကြုံနေပြီးတော့အခက်ခဲဆုံး challenge တွေအကြောင်းလည်းပြောပြပေးပါအောင်ရှင့်ဟုတ်အတွေ့အကြုံခက်ခဲဆုံးကခက်ခဲဆုံးတော့ညီမနောက်ဆုံးပြုတ်သွားတဲ့အာဘောအခက်ခဲဆုံးပေါ့ဒါပေမဲ့ညီမလေး top 4 ठी တော့ပါတယ်လေနော်ဟုတ်တယ်ဘလို့ challenge များပါလေညီမလေးညီမအတွေ့အကြုံအခက်ခဲဆုံးကနှစ်ခုအမှပထမတစ်ခုကညီမအဲ့အကောင်ရမ်းကြောက်တာအဲ phobias ညီမရှိရပေါ့နော်သူတို့ကအရင်ဆုံးမပြိုင်ခင်မှာမေးရနင်းဘာတိရစ္ဆာန်ကြီးကြောက်လဲညီမလို့အမီးပါတို့လို့ကြွက်နေတူညီမအရန်ကြောက်တတ်တယ်ဟုတ်ကဲ့
tu a nyama o ai ma iguana akang pio nyama yan o tong ya a ma sa kin ma sa kin yan tong pio ma lou daw ma lou daw so pio ai ma patama song da akak khe patama sa sa chin challenge ma bo no nyama photo shoot ma nyama phit da bo no da ba mai nyama a da o nyama best photo ya twa bo no okay ha kan kaung na no a sa hmot de da mai naw song challenge ma ja nyama nyama a twa nyama a chain ni ne ne li pu lu de lu nyama khan sa a chain ni nyama ညီမ loan loan နဲ့ညီမတိတ်မကြောက်တော့သလိုခံစားရတယ်ဒါပေမဲ့အဲ့ချိန်မှာအချင်းက 10 မိနစ်ပဲရှိရပြိုင်ပွဲဖြစ်တဲ့အတွက်လူတွေသူများတွေလည်းလာရအောင်မှာဆိုတော့အဲ့တော့ဒါပေမဲ့ညီမကတော့ကိုကိုကိုဟိုယုံကြည်မှုရှိရအဲ့ photo ထဲမှာတခုခုကတော့ငါပါပါမှာပဲလို့တော့ကိုကိုယုံကြည်မှုရှိပြီဒါပေမဲ့ photo ပေါ်မှာမူတည်ရပေါ့နော်ဒါကကန်နဲ့ဆိုင်သွားတယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဒါပေမဲ့ဝင်းရောက်ရှင်ပြန်ခဲ့ပြီးတော့ top 4 အထီကိုလည်းဒါမြန်မာနိုင်ငံသူမော်ရယ်လေးကရောက်ရှိခဲ့တာပေါ့လေအေရှာနက်စ်တော့မော်ရယ်ပါနော်တကယ်ကိုပဲဂုဏ်ယူစရာပါရှင့်အဲ့တော့ဒါ asianext.mora.pyanmwe ကိုပေါ့နော်ညီမလေးတက်တက်တင်ဝင်ရောက်ရှင်ပြန်ရင်းနဲ့နာမည်ကျော်ဒီ fashion website models.com မှာဆိုလို့ရှိရင်လည်းညီမလေးက outstanding and innovate ဒါ innovative ပေါ့နော်မော်ရယ်တယောက်အဖြစ်နဲ့ဖော်ပြခြင်းခံရတယ်ဂုဏ်ယူပါတယ်နော်ဒီပြန်ပွဲကိုဝင်ပြန်ရင်းနဲ့ဒါကို့အတွက်အကျိုးရလဒ်လေးတစ်ခုရခဲ့တာပေါ့လေနော်ညီမလေးအဲ့တော့အခုနောက်ထပ်အမတို့သိရတာကကြတော့ညီမလေးတက်တက်တင်က New York Fashion Week နဲ့ London Fashion Week မှာပေါ့နော်ပထမဦးဆုံးရှောက်လန်းရတဲ့ညီမနိုင်ငံရဲ့ပထမဦးဆုံးမော်ရယ်တူလည်းဖြစ်တယ်ဒီလိုမျိုးနိုင်ငံတကာ fashion ပြိုင်ပွဲကြီးမှာပေါ့နော် runway ရှောက်ခဲ့ရတဲ့အတွေ့အကြုံကိုလည်းညီမလေးတသက်တင်ကနေပြီးတော့ပြောပြပေးပါအောင်ရှင့်ဟုတ်ကဲ့အရန်ခက်တယ်အရန်ခက်ခဲ့ဘယ်လိုတွေများခက်လဲသိကြလားခက်ခဲ့ဆိုညီမကညီမဖော်ပြတဲ့အကြောင်းကိုပဲပရိသတ်တွေကတည်ရတယ်ဒါပေမဲ့ညီမရဲ့အခက်ခဲတွေလည်းရှိုံပဲတည်မလား လို့ casting သွားတယ်ဥပမာညီမထားပါတော့ညီမ၁၀ဘွဲရှောက်တယ်ဒါပေမဲ့အဲ့ချိန်မှာညီမက casting အခု 50 လေးသွားရင်သွားထားမယ်ညီမအခု 40 လောက်ပြုတ်ရင်လည်းပြုတ်မယ် โอเคเตรียมละอะลุงอะลุงโหแล้วဖြစ်နေတချို့ဆိုရင်အကုန်လုံးကတ်စတင်သွားရတယ်တခုမှမရတာလည်းရှိရဲအဲ့တော့ဟိုအရန်တော့ခက်ခဲရန်ကိုကိုကို strong ဖြစ်မှဖြစ်ပြီးတော့နောက်တစ်ခုကပဲဖြစ်လဲဆိုမော်ရယ်ညီမတွေမဟုတ်ဘူးမော်ရယ်တွေအကုန်လုံးကမိဘအိမ်ကနေခွဲပြီးတော့လာပြီးလာရတာအကုန်လုံးကမိဘနဲ့ခွဲပြီးနေရတယ်အဲ့ချိန်မှာ judge casting director ရဲ့ judge လို့ချီအောင်ခံရတယ်ဟုတ်ကဲ့အမ်ဟိုဘယ်လိုပြောရမလဲအရန်ပြီးရင်တယောက်ထဲနေရတယ်ထိုင်ရတယ်စားရတယ်တောက်ရတယ်ပြီးရင်အလုပ်လည်းသွားရတယ်ဆိုတော့ကြာအရန် strong ဖြစ်မှဖြစ်မယ်ဟိုပြီးတော့ဒီညီမတို့ဆိုဒီ agency ကပဲ support လုပ်တာပေါ့ကိုကိုကို support လုပ်တဲ့ခါကျတော့ဟုတ်ကဲ့ဟိုခက်ခဲပေါ့နော်ဟုတ်ကဲ့ဟိုကိုမှလာပြီးတော့ makeup artist နဲ့ကိုရဲ့ stylist နဲ့ကိုကအဲ့လို ဒါပေမဲ့အသင့်တည်မလားအသင့်သွားတာမျိုးမဟုတ်အသင့်သွားတာမျိုးမဟုတ်တဲ့အတွက်ပို့ပြီးတော့ခက်ခဲပေါ့နော်ဟုတ်ဒါပေမဲ့ပြန်ကြည့်လိုက်တဲ့အဲ့လို casting ဝင်ပြီးတော့ကိုကရလိုက်တဲ့အလုပ်ကြတော့ပြီးတော့ပြန်ကြည့်ရချိန်ကျတော့ဘယ်လိုပြောရမလဲအော်ငါလုံနိုင်တယ်ငါလုတ်ခဲ့တယ်ဒါပေမဲ့ဟို message ပရိသတ်တွေကိုလည်းပေးချင်တာဟိုဘယ်နော်ဘလောက်ပဲဟိုခက်ခဲခက်ခဲပေါ့နော်သိရမလား လူတွေကကိုကြာရှုံးတဲ့ဟာမမြင်ကိုအောင်မြင်တဲ့ချိန်ကျရင်တော့လူတွေကသိရမလားကိုကိုဝိုင်းပြီးတော့အားပေးကြမယ်ဒါပေမဲ့ကြာရှုံးတာလဲကြာရှုံးတဲ့ချိန်ကိုလည်းစစ်ဘာမှစိတ်မပူနဲ့အဲ့လိုကြိုးစားပါလို့ပြောချင်တယ်ဟုတ်ကဲ့ပါရှင်အဲ့တော့အခုပေါ့နော်ဟိုကိုကိုကိုပေါ့ညီမလေးရေမမျော်လင့်ထားတဲ့ခုနကတော့လည်းမျိုးအားလုံးအစင်နဲ့သွားတာမဟုတ်တဲ့အတွက်ဟိုမမျော်လင့်ထားတဲ့အခက်အခဲတ
alu ready lo machine machine za alu ta belum biar piam le ready so biar ni mah ruah bahama biasa dua lo miao tapi mian lo kuku lo kuye jamai ye di kalau jamai kuku jamai lo mian kusan baso hotel kau tu ni mah New York ni London kuku macam ni mah piawai tu ni mah nafsu fashion kuku kuku nai no Paris ni sama tua nai no lo jamai ya lo di kalau cepat no di kalau jamai ye kuye body structure kuku temu ala ye ji ya bono dari ya lo oh di kalau biasa macam cepat bo สบายเลยเป็นสินะบ่เนาะโอเคว่ะสบายเลยเป็นสินะโหกูอ๋อลุลาโจโซเกจ่าได้ตรุยอตุ่ยเกล่ะอะนี่มาอกงลงก็อเมนเอ่อโหแคสติ้งไดเรคเตอร์ตรุก็จัดลงได้สมมุติโหบ่เปียมเลยไม่รูทไม่ผิดปูโหถ้าถ้ากว่าโหบาไปผิดโหญาม่ารู้แคสติ้งตั๋วได้แคสติ้งไดเรคเตอร์ญาม่ารู้ดีดีป่วยมาดีโชว์มาไม่อยู่สว่าญาม่ารู้ญั่นลงบ่ฮอดปูโอเคดี ตรุโยเยติงตรุโลจินเนี่ยปုံซันตรุมาชีบีตาดาเนี่ยอเส้นไม่ปี่ลูกดากูไม่ยุ้ยไล่ตาไม่ยุ้ยไล่ตาแล้วมาปี่ลูกเรียกกันว่าลุลุเนี่ยเฉยมาโหบ่รู้เปียมเลยสกา
ကျွန်မအဲ့လိုဖွဲ့ပြီးတန်စကားတနာဖွဲ့ပြီးတော့အဲ့လိုအချွေမလောင်းနိုင်တော့ဘူးတည်ရမလားအဲ့လိုကိုကလိုအရထဟိုကတ်စတင်သွားပြီးရထားကရောက်ငိုတဲ့အချိန်မှာပြင်နောက်ထပ်ကတ်စတင်တစ်ခုကဖုန်းဆက်တယ်နင်ယူရခံရတယ်အားခါကျမျက်ရည်တုပ်ပြီးတော့ပြန်ပြေးပြန်ပြေးအဲ့လိုအချိန်မရှိဘူးငိုဖို့အချိန်ဆိုရတယ်ငိုပြီးပြန်ပြန်ရရပြီးတော့အချိန်အဲ့လိုတောက်လျှောက်လုံးဝမရှိဘူးမရှိဘူးဟု
ဒီလောက်ကတော့ပုံမှန်ပဲအခုကဘာလုပ်ဒီလုပ်နေဆိုဘယ်လိုပြောလဲညီမအခု fashion show လဲရှောက်တယ်ညီမ commercial ဒီ campaign လဲရိုက်တယ်အကုန်တော့လုပ်တယ်ပေါ့နော်ဒါပေမဲ့အခုလက်ရှိဆိုရင်တော့ dashi aku long mae lou di ro shi ya da mae confidential di so ro pyo lu ma ya okay ba no okay ba a lu mi ro shi ya bo le no da mae a sa ma pya ya ro ko ye di agency ne twe pyo ro lou ni a lu kle di ro shi ya bo no okay ba nyama le ke nyama le tat tin aku praise the dia nyama le ko beauty lu kho ja da mya le no tat tat tin so le name a yin le tat le ho comment ma le malin fm facebook page ma so lo shin le beauty lu kho de praise the dia tor mya ba le no okay ba ai ro da nyama le ko modeling mind ne set pyo me ya me so lo shin ko wa bo no di မျိုး အမှတ်မတင်ဒါ make up တနန်းလေးတွတ်တက်ရင်တဲ့သူတို့ဘက်က agency ရသဘောကျပြီးတော့ model တယောက်ဖြစ်လာခဲ့ရေပေါ့နော် နိုင်ငံတကာက agency နဲ့ခုလိုမျိုးပေါ့နော် လက်တွဲပြီးတော့အလုပ်လုပ်ရတော့မယ်ပြန်မောရီဝင်ရတော့မယ်ဆိုပြီးတော့ညီမလေးတသက်သင်တိတက်တဲ့အခါမှာဆိုရင် professional model တယောက်ဖြစ်ဖို့အတွက် ညီမလေးလေးလာခဲ့ရတဲ့အပိုင်းနေအတွေ့အကြုံလေးကိုလည်းမျှဝေပေးပါအောင်ရှင့်ဟုတ်ကဲ့ အဲ့ဒီအပိုင်းဆိုရင်တော့ညီမ ကလေးလာဆိုညီမ Instagram ကလေးလာအများကြီးညီမအဲ့ဒီနိုင်ငံသားဒီ agency ဥမာညီမ salary ထုတ်တဲ့ agency ကရှိတဲ့ model ကိုညီမကြည့်ရယ်သူတို့ပုံစံသူတို့ဘယ်လိုလဲပေါ့သူတို့ post ဘယ်လိုပေးလဲဒါပေမဲ့တကယ်တမ်းကိုယ့်ဘာသာကြည့်ရတယ်ဒါပေမဲ့လို့အလုပ်ရောက်ရင်ကိုယ့်ဘာကိုပဲဖြစ်သွားလို့ဟုတ်ကဲ့ညီမ post ထုတ်တာထက်ညီမဘာသူလို့post မထုတ်ဘဲနဲ့နေလိုက်လို့ရှိရင်လို့ပို့ပြီးတော့အဆင်ပြေလို့ခံစားရတယ်ဟုတ်ကဲ့ဟုတ် ဒီ post အနေနဲ့ကတော့တချို့အရန်ခဲရင်တဲ့ post တွေမျိုးတော့post ရတာအများကြီးလေ့လာပါတော့လေ့လာဒါပေမဲ့အလုပ်ကြလို့ရှိရင်အလုပ်နဲ့ကိုယ့်ရဲ့ကိုယ်လုပ်တူတူတွဲလုပ်တဲ့ကိုယ့်ရဲ့ creative director တွေ photographer တွေနဲ့ဟို stylist တွေနဲ့ပေါင်းပြီးတော့ဘယ်လိုလုပ်ချင်လဲဘယ်လိုလုပ်မလဲသူတို့နဲ့ညှိပြီးတော့ဖြစ်သွားတာအများကြီးဟုတ်ကဲ့ပါအဲ့တော့နိုင်ငံတကာက client အနေနဲ့ပတ်သက်ပြီးတော့ကိုယ်အလုပ်တွဲလို့ရမယ်ဆိုတော့ဘာတွေလေ့လာခဲ့ဖြစ်သေးလဲဘာတွေလေ့လာခဲ့ဖြစ်လဲဆိုတော့ သူတို့အကြိုက်ပေါ့လေနော်သူတို့ကလည်းဘယ်လိုပြောရမလဲညီမလေးရဲ့ဟိုကိုဘာမှမမျှော်လင့်ထားဘဲနဲ့ဒီတိုင်းပဲဟိုသွားရတာဆိုတော့လေကိုအလုပ်လုပ်မဲ့ဟာကြတော့အလုပ်လုပ်ဒီ client နေတွေ့ရခါမှာတော့ဝစားစင်မှုကတော့ရေးကြီးရဲ့ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ညီမလန်ဒန်ဆက်ဆက်သွားခြင်းတော့ဆိုညီမတစ်ခါမှအဲ့လောက်အေးရလို့မခံဘူးပြီးတော့ ညီမဒီပြီးတော့ဝစားစင်ဟိုအဲ့မှာဝင်းတာဖြစ်နေခါကျတော့သူတို့ကလေယာစ်တွေနဲ့အများကြီးဝတ်ရတယ်အဲ့ဒါညီမအဲ့ဒါမျိုးမဝတ်တတ်သေးဘူးတကယ်ဝတ်တတ်တဲ့ခါကျတော့ညီမထွက်သွားတယ်ညီမချမ်းတော့ညီမအနှွေးတွေအများကြီးခြုံထားပဲတကယ်ဟိုအေဂျင်စီရောက်တော့ညီမရဲ့ဘုတ်ကညီမချေဆုံးကောင်းဆုံးကြည့်ရယ် Beauty you need to have your style အဲ့လိုမျိုးပြောတာပေါ့နော်အဲ့လိုပြောရင်သူတို့ကတည်ရမလားဒါဝတ်ဒါဝတ်အဲဒီလိုလို့ကတ်စတင်သွားလို့ရရှင်ရင် ဒါမျိုးတွေရှောင်းဒါမျိုးမွန်းတဲ့အဲ့လိုအရင်ဟိုဒရက်ဆပ်လဲလုပ်လို့မရအောင်မော်ဒယ်ဆိုတော့ကလိုင်ကကိုယ့်ရဲ့နက်ချရယ်လုပ်ကိုလည်းမြင်ကျင်တယ်ကိုယ့်ကိုယ်ပိုင်စတိုင်ကိုလည်းမြင်ကျင်တယ်အတွက်အဲ့အဲ့ဒါမျိုးလည်းစဉ်းစားပြီးတော့ဝတ်ရသေးတယ်ဆိုတော့အစတိုင်းအရေးကြီးရယ်ပြီးရင် personality อะไรอีจีอ่ะโอเคပါရှင်အဲ့တော့မော်ဒယ်နဲ့ပတ်သက်ပြီးတော့ပြည့်စုံမေးပြီးသားရယ်ဆိုတော့ဒီတစ်ခါမှာတော့ညီမလေးရဲ့ဒါနေ့စဉ်ဘဝလေးပေါ့နော်နည်းနည်းလေးဆက်စုမယ်ညီမလေးတသက်သင်ကဒါ LGBT တယောက်အဲ့လိုဖြစ်တယ်မဖြစ်ဘူးလို့တော့မပြောချင်ဘူးမပြောချင်ဘူးဆိုတာကကိုကတော့လောလောဆယ်တော့ကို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 တော့ straight လို့ထင်တယ်ဒါဆိုညီမအပေါင်းနေရဲ့လူတော်တော်များများကလက်စဘီယန်ကြီးလို့ transgender လို့ bisexual အဲ့လိုများတယ်များတယ်ညီမဆိုလဲရှိရယ်နိုင်ငံညီမဆိုလဲညီမအပေါင်းနေ main ကလေးတွေပေါ့ main ကလေးတွေပြီးရင်ညီမကိုကြိုက်တာလဲ main ကလေးတွေများတယ်ဟုတ်တယ် main ကလေးအနေနဲ့အပါလဲကြိုက်တယ်ဩညီမဟုတ်တယ်
เมนเลดี้เว้ยพี่แล้วเอ่อနိုင်ငံညမှာအတူတူလှုပ်လှုပ်လှုပ်တယ်လို့မော်ဒယ်တွေတငယ်ချင်းတွေကလည်းခေသူတို့ကလည်းညီမကိုအဲ့လိုမျိုးကြိုက်ကြောင်းလို့တွဲချင်းကြောင်းပြောရယ်ပေါ့နော်ညီမကတော့သူတို့မဟုတ်ဘူးငါစတရိတ်ပေါ့နော်သူတို့တော့ပြောဒါပေမဲ့သူတို့ကသူတို့ပြန်ပြောရဲ့စကားကိုပြန်ကြားပြီးတော့သူတို့ပြောရလဲဟုတ်တယ်လို့ပြန်ခံစားမိရယ်ဘာလဲဆိုတော့အာ แล้วนี่ไทม์โลจีเว้ยเนี่ยบลูโลดีมาเลยป่ะโอเคแล้วคือว่าตัวเราหลูๆပြောတယ်ဒါပေမဲ့ညီမကတော့နင့်ကိုနင်ဒါမဟုတ်ဘူးဒါမဟုတ်ဘူးပြောလို့မရဘူးပေါ့อืมဒါပေမဲ့တခါကသူညီမကိုအဲ့လိုမျိုးထင်သွားတာညီမရဲ့ Facebook မှာတခါတက်လာအဲ့ဒါသူစလိုက်တာပေါ့เนาะညီမကလောက်သွားနေချိန်မှာအင်းတော့ညီမကိုတော့ငါကသူကဂေးဖြစ်တဲ့အတွက်သူက ညီမစတရိတ်ပါလို့အော်ဟုတ်ကဲ့ပါဒါကတော့ဟိုညီမလေးအကြောင်းမေးမယ်ဆိုပြီးတော့မိကိုနေထုတ်မယ်ဆိုပြီးတော့ညီမလေးအကြောင်းရအောင်ရှာလိုက်တော့တွေ့လိုက်တဲ့သတင်းလေးပေါ့နော်ဟုတ်ကဲ့ပါရှင်ဒါလေးကိုမေးကြည့်ရပါအဲ့တော့အခုဆက်ပြီးတော့မေးရမယ်ဆိုရင်ညီမလေးတသက်တမ်းကဘယူတီးရပေါ့နော်ကိုခန္ဓာကိုယ်မှာဘယ်အစိတ်ပိုင်းကိုသဘောကျလဲပေါ့နော်ငငယ်တုန်းကရောကိုယ့်ရဲ့ပုံစံအနေထားကိုသ
तू आ नखान ठू सो लो ले ใช่ไหมสวัสดีค่ะเวสุบูราเอ็นเจลีน่าโจลีซออ่ะเออฮะเนาะเออนักแข่งทูราแล้วไม่ใช่เปียเมลงเมยเลยเมลงเมยတော့လဲမြင်ဒီမှာမြလုံးဝိုင်းဟိုပါလေးမှာလှကြိုက်တယ်ပြန်မှာညီမမြလုံးเมยအညီမငငယ်တော့ညီမမကြိုက်တဲ့ချက်တွေကတော့အများကြီးပဲအများကြီးအခုရောဒါဆိုရင်အခုဆိုရင်တော့ညီမအခုကညီမဟိုလူညီမတွေမဟုတ်ပါဘူးလူတိုင်းလို ကိုကိုကိုလက်ခံသွားတဲ့အချိန်ကအဲကိုကိုအလှဆုံးလို့တတ်မှတ်လိုက်တဲ့အချိန်လို့ညီမထင်ညီမကဟုတ်တယ်ငါနှကန်းထူတယ်ဟုတ်တယ်ငါရှည်တယ်ငါပိန်တယ်ငါမျိုးလုံးမေးတယ်ဘာဖြစ်လဲငါလှတယ်ဟုတ်ကဲ့အဲ့လိုမျိုးလက်ခံသွားတဲ့အချိန်ကအလှဆုံးဟုတ်အဲ့လိုအချိန်ကကိုကိုကိုလို့ကိုကိုကိုမန်နေဂျာတချိန်လုံးမန်နေဂျာကြည့်ပြီးအေးဟုတ်တယ်သူတို့ပြောတယ်သူတို့ပြောတယ်ဒါပေမဲ့ဟိုင
ကျွန်မကတော့ကျွန်မရဲ့အဖွဲ့ကိုတော့ညီမကိုအဲ့လိုမျိုးပေါ့နော်ခုကျတော့မရှိတော့ပဲနဲ့ညီမကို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 ကွန်ဖီဒန့်ရှိသွားတဲ့အချိန်မှာကျတော့ညီမကိုလူတွေကပို့ပြီးတော့ညီမရဲ့ဒီပုံစံကိုပို့ လက်ခံလာပြီးဒီပုံစံကိုညီမရဲ့ညီမကိုပို့ပြီးတော့ကြိုက်လာတယ်လို့ညီမထင်တယ်ဟုတ်ကဲ့ပါအဲ့တော့ညီမလေးမော်ရယ်လေးလောက်ကိုလုပ်နေနေတဲ့သတင်းစာမျက်နှာတွေမှာဘယူတီဆိုပြီးတော့တပုံလေးတွေ့တဲ့အခါမှာတော့အမားကအရင်ဆုံးသတိထားမိတာတော့ညီမလေးရဲ့နှက်ခမ်းလေးပေါ့နော်အဲ့တော့ဒါဘယူတီတက်တက်တင်းရဲ့နှက်ခမ်းလေးကကိုယ့်ရဲ့မော်ရယ်လိုက်ကိုရောအမတ်တရားဖြစ်စေခဲ့တာနှက်ခမ်းလေးန
တ်လေးအုပ်ပြီးတော့အဲ့လိုရီတက်တာအဲအဲ့လိုမျိုးအခုအဲ့အလုံးစားလုပ်တဲ့အချိန်မှာလူတွေအကုန်လုံးကညီမကို compliment ပေးရတဲ့အခါမှာညီမနှက်ခမ်းလူတိုင်းကပြောကြတယ် makeup artist တွေရောဒီအဲ့ဟို casting director တွေညီမကိုစတွေ့နှက်ခမ်းအောင်ရင်စမြင်နေဆိုရဲဟုတ်အဲ့ဒါတော့အမှတ်တရပါဟုတ်ကဲ့ပါရှင်အဲ့တော့အခုခုနကတော့အယက်မြင့်တဲ့အကြောင်းလေးလည်းပြောရတယ်ဆိုတော့တသက်သင် beauty ရဲ့အယက်အမြင့်နဲ့မွေးနေ့လေးကိုလည်း Melody FM ပရိသတ်တွေကိုပြပြပေးပါအောင်ရှင်အာအယက်ကတော့9/6မွေးနေ့ကတော့19 April ပါ1996ပေါ့96ပေါ့မဟုတ်ဟုတ်ကဲ့ပါရှင်အဲ့တော့အခုပြည်ရင်းပြပါရော beauty နှစ်သက်တဲ့ model တွေကဘယ်သူတွေဖြစ်မလဲmodel တွေကတော့တယောက်နဲ့ပုံစံတယောက်တစ်မျိုးစီနေအကုန်လုံးကတော့ကြိုက်ချင်စရာကောင်းပါတယ်ဟုတ်ကဲ့အဲအခု lose တော့အညီမကအခုဟိုလို image model မျိုးညီမပို့တဘောကြအခုညီမတငယ်ချင်းAliet ဆိုရတယောက်ရှိရပေါ့နော်။ तू က breakout star ပေါ့နော်။ဟုတ်ကဲ့။तू လည်း
Facebook ဆိုအသက်ခုမှ19နှစ်ပဲရှုံမဲ့ထင်တယ်အဲဒါပေမဲ့ဒီရလူတွေတော့တည်ကြမှာမထင်ဘူးသူကလည်း celebrity တယောက်တော့မဟုတ်ဘူးဒါပေမဲ့ညီမကသူ့အရန်သဘောကျရဲ့လို့သူ့အရက်ပြီးရင်သူ့ personality ပြီးတော့သူသူဟိုဟာစပြီးတော့ဟိုအကုန် break out ဖြစ်သွားတဲ့အကြောင်းရင်းသူ့ရဲ့ story line အကုန်လုံးညီမသဘောကျအဲသူ့ကို loss လဲတော့သူ့ကိုညီမအကျေဆုံးမယ်တငယ်ချင်းလည်းဖြစ်နေရဲ့ဟုတ်ဟုတ်ကဲ့ပါရှင်အဲ့တော့အခုပေါ့နော်ညီမလေးစိုက်နှစ်သက်ပြီးတော့တသက်သင် beauty စိုက်နှစ်သက်ပြီးတော့ whip ဖြစ်တဲ့ fashion style နေရောဗားရင်များဖြစ်မလဲရှင်fashion style က ညီမအဲ့လိုစိတ်သေးရှိရှိကြိုက်တာဝကြိုက်တာဝတည်းအချင်းရှဲလို့ညီမ free style တော့ပူကြိုက်တယ်ဒါပေမဲ့အဲ့လိုညီမတချို့အခုညီမနိုင်ငံကညီမတငယ်ချင်းအဲ့လို main လေးဆန်နေ main ကောင်မလေးနဲ့တငယ်ချင်းနဲ့တွေ့ရင်ညီမလည်း main လေးလူလေးအဲ့လိုခါဝင်လေး skirt လေးဝတ်တယ်ဒါပေမဲ့ပုံမှန်ဆိုတော့ညီမအဲ့လိုခုလိုဝတ်ထားလို့ပေါ့ hoodie တို့အဲ jean ပေါင်းတို့အဲ့လိုမျိုးပုံစံညီမနည်းနည်း boyish ဖြစ်တဲ့ style မျိုးပို့ကြိုက်တယ်ပို့ကြိုက်တယ် okay ပါအဲ့တော့အခုဆက်ပြီးတော့မရမယ်ဆိုရင်ညီမလေးဒါမြန်မာပြည်ပြန်လာတော့မှဆိုရင်မိဘမဲ့ကလေးငယ်လေးအတွက် activities လေးလုပ်ဖြစ်တာအောင်အမားတို့တွေ့ရတယ်ဆိုတော့ဒီ activities လေးရဲ့အကြောင်းကိုလည်း beauty ကပြောပြပေးပါအောင်ရှင်ဟုတ်အဲ့ဟာတော့ညီမကတော့ဟိုအမြဲတမ်းတော့လှူပြစ်တယ်ပေါ့နော်ဒီတစ်ခေါက်ကညီမကြုံသွားရလဲပါတယ်ပြီးတော့ညီမတငယ်ချင်းအုပ်စုအေဟို96ပေါ့နော်သူတို့ဟိုဟာလူတွေအကုန်စုပြီးတော့သွားလှူကြမယ်ဆိုတဲ့အခါမှာအာโอเคသွားမယ်ပေါ့ပြီးရင်သွားပြီးလှူပြီးတော့ activities တွေလုပ်ပြီးတော့ကလေးတွေဟိုမိဘမဲ့ကလေးတွေဆိုတော့သူတို့ကမေတ္တာငတ်နေတဲ့အတွက်အဲ့လိုကိုရီးယားမြေတာပြတဲ့ခါကျရင်သူတို့ပြောတဲ့ခါကျရင်ကိုရီးယားလည်းပီတီဖြစ်တဲ့ခါကျတော့လှူရတဲ့ဟိုကိုလည်းပီတီဖြစ်တယ်သူတို့လည်းပြောတယ်ပေါ့နော်အဲ့လိုမျိုးစိတ်ကူးနဲ့သွားလှူပြတာပါဟုတ်ဟုတ်ကဲ့ပါရှင်အဲ့တော့အခုအဲ့လိုမျိုးသွားတဲ့အခါမှာပေါ့နော်တခြားနေရာတွေသွားတဲ့အခါမှာအပြင်မှာပြည်သက်တွေကကိုယ်ကိုတွေ့လို့ရှိလို့ရှင်ဘယ်လိုနှုတ်ဆက်လဲပြီးတော့ဘယ်လို feedback တွေပြန်ပြောသေးလဲ beauty ကိုတော်တော်များများတော့နှုတ်ဆက်ရင် English လို့နှုတ်ဆက်တာများတယ်အဲ့လိုဟိုတို့မြန်မာလိုမပြောတတ်ဘူးထင်ပြီးတော့လေ။ဟုတ်ကဲ့မြန်မာလေးမြန်မာလိုမပြောတတ်ဘူးလို့ထင်နေကြတယ်။တချို့ကဟိုမှာနေပြီးဟိုမှာကြီးရလို့တချို့ကထင်နေကြတယ်။မြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာကြီးပြီးတော့ဒီဟိုနိုင်ငံခြားကိုထွက်သွားနှစ်နှစ်လောက်ပဲရှိသေးရပါတော့။ဟုတ်ကဲ့မြန်မာစစ်စစ်ပါလို့နော်။စစ်စစ်ပါဟုတ်။ဟုတ်ကဲ့ပါအဲ့တော့မြန်မာစစ်စစ်ဆိုတော့ဘယ်အစားစာတွေကြိုက်လဲ။အာမှားလေ။အဲငပီးရပေါ့။ဟုတ်ကဲ့ပါညီမစစ်စစ်ဆိုငပိပေါ့နော်ငပိရေဆိုလို့နယူးယောက်မှာတော့ကညီမကအဲ့လိုငပိတယ်ွာအော်ငပိတယ်ွာပြီးတော့အာငပိရေဟိုဟာတိုက်မှာကြိုလိုက်တာဟုတ်ကဲ့ကြိုလဲကြိုလိုက်တော့အကောလုံးကောင်းတယ်ဘာနေလဲဆိုပြီးတော့သူတို့ကအဲ့လိုအပေါတော့နဲ့အောင်းမေးပြီးတော့မဟုတ်တာစားစရာစားစရာဆိုပြီးတော့အော်သူတို့ကလူတော့မြန်ပေါ့သူတို့အရန်နံတယ်ပေါ့အရန်နံတယ်ပေါ့ဒီလိုမျိုးတဲွားတဲ့အထီကိုငပိရအမှတ်တရရှိခဲ့တာပေါ့လေနော် beauty အတွက်ကဟုတ်ကဲ့ပါညီမလေးအဲ့တော့ဒါဆက်ပြီးတော့ပေါ့ညီမလေးကိုဒါမေးရမယ်ဆိုလို့ရှိရင်အခု2019ခုနှစ် Myanmar's Pride Award မှာဆိုလို့ရှိရင်လည်း Best in Glam မှာပေါ့နော်ခေါင်းစဉ်အမရွေးချယ်အဆိုပြုဖို့အတွက်အလမဲ့၄ယောက်ထဲမှာဒါ Moral တသက်သင် beauty ကလည်းတယောက်အပါဝင်ဖြစ်နေရဆိုတော့တကယ်လို့များအဲ့ဒီ Super Way မှာပေါ့နော် Best in Glam ဆိုရခဲ့ရဆိုရင်ပြောမှာပေါ့မယ်ပြောမှာပေါ့နော်ဟုတ်ကဲ့ပါပြောတာပေါ့ဟုတ်ပြောတာပေါ့အခုဆိုရင်တော့မြန်မာပြည်သက်တွေကလည်းတည်လာပြီပေါ့နော်မြန်မာလူမျိုးစစ်စစ်ဒါ modeling အလုပ်ကိုနိုင်ငံတကာအထီးကိုထိုးဖောက်အောင်မြင်ပြီးတော့အလုပ်လုပ်နေရ model တယောက်ဖြစ်တယ်ဆိုတာလည်းတည်လာခဲ့ပြီဆိုတော့အခုလက်ရှိမြန်မာပြည်သက်တွေအတွက်ပေါ့လောလောလတ်မြန်မာပြည်မှာရိုက်ခဲတဲ့ဒီဓာတ်ပုံလေးတွေ commercial လေးတွေ magazine အတွက်ဓာတ်ပုံလေးတွေရှိလို့ရှိလို့ရှိရင်လည်း beauty ကနေပြီးတော့ပြပြပြပါအောင်အခုလောလောဆယ်တော့ရိုက်ထားတာကဒီညီမတခါမှမြန်မာမှုပုံစံနဲ့မရိုက်ဘူးအဲ့ဒါညီမဒီ photographer love space ကိုအောင်စောရုနဲ့ပြီးတော့ stylist ကိုဖြိုးတီဟာနဲ့ပေါင်းပြီးတော့ညီမဒီညီမဟိုမြန်မာမှုပုံစံဘူးပေါ့နော်အဲ့ဒါမျိုးရိုက်ထားတယ်ထွက်တော့မထွက်သေးဘူးပြီးတော့ညီမအခုavenue နဲ့ရိုက်ဖို့သူတို့ရဲ့သူတို့မှာရှိရဲ့သူတို့ Nike ကိုရိုက်ဖို့ရှိရဲ့ပြီးတော့ဒီလာမဲ့ဒီပတ်စနေနေ့မှာဆိုလို့ရှိရင်ဒီ Shuji designer ရဲ့သူ fashion show မှာညီမရှောက်ဖို့ရှိရဲ့ရှောက်ဖို့ရှိရဲ့ကျွန်တော်ကတော့ညီမဒီ lag ကအရန်ခံလို့မရပါဘူးဆိုညီမကလေလာကုန်ဆိုရင်ပြန်တော့မှဖြစ်တဲ့အတွက်ဟုတ်ကဲ့
Okay, ba. Ta raw ma twa khin ni bo no. Ko ye anu pinya, nyama pye anu pinya lo sha mu le bo. Okay ba, nyama le de ke wo ba pye son ne ti la ya bi bo no. Aku da beauty tat tat tin ye modeling apai ngo ko ko rai ni ke de ni sin bo no. Personal life le a chang wo ma raw da pye son ti ke ya bi. Aku lo myo bo nyama pye pyan au tong le interview la pi raw phie cha pe de model tat tat tin beauty wo le da ma thadu mali effort ga ni pi raw le jesu mya ywe tin ma de. A raw nyama le a yin song bo no. Praitat de a ti jin song mingo ta khu raw jan shi ni ti de. Beauty ye a chi yi bo. ดาลิพี่เนี่ยนึกเสร็จไปป่าวโอเคเป็นไงกันล่ะดีไงกันเวล่ะมันเบียวเบียวอดีตอ่ะโอเคป่ะเบียวโอเคป่ะใช่ลอเซอร์ซิงเกิลป่ะครับซิงเกิลป่ะโอเคป่ะครัชนี่เนี่ยดูเวชีอ่ะป่ะเนาะโอเคป่ะเออเจซุมย้ายไว้ติมมาเลยวิดีโอเนาะนาวแล้วดาญาติมาพี่เปลี่ยนละลูกศิษย์อคาควินติลูกศิษย์ดิโลမျိုးอินเทอร์วิวไปพูดด้วยก็เลยพี่ขอไปอ่ะสิเนาะญาติมาเลยนาวใครลาเกบ่มั้ยโอเคป่ะญาติตะตาโอเคป่ะใช่